မင်္ဂလာပါရှင်မြန်မာနိုင်ငံတဝမ်းမှာရှိတဲ့လူခွင့်ရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒို့အတန်ပတ်စင် podcast အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကို Frontier မြန်မာနဲ့ Foundation Heron Zero ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်ဒီတစ်ပတ်မှာတော့မတရားဖန်ဆီးခံရတဲ့ဖြစ်စဉ်တွေကိုဒို့အတန်ကရှာဖွေဖော်ထုတ်ထားပါတယ်ဆရာနာရှင်ရဲ့လက်ကင်တို့လုံချိုရေးတက်ခွဲတွေဟာသူတို့ဖမ်းမဲ့ဆွဆွဲခံရသူကိုလာပြီးဖမ်းတဲ့ချိန်မှာအိမ်မှာမရှိခဲ့ဘူးဆိုရင်ရှိတဲ့မိသားစုဝင်တွေကိုဖမ်းဆီးခေါ်ဆောင်တဲ့ဖြစ်စဉ်တွေအများအပြားဖြစ်လာတာကိုမြင်တွေ့ရပါတယ်။ဒါဟာတစားကန်လို့ဖမ်းဆီးတာဖြစ်ပြီးတော့ဥပဒေနဲ့မညီပါဘူး။ဒီဆောင်မကို Frontier မြန်မာရဲ့သတင်းတောက်တွေကစူးစီးတင်ဆက်ပေးထားတာဖြစ်ပါတယ်။မရကူလာရှာတယ်မတွေ့တော့ကြတော့သူ့မိန်းမနဲ့သူ့မျိုးဆွဲသွားတယ်သူတို့ဒီကမ်းမှာတရင်ရလို့ဆိုပြီးတော့လာရှာတယ်အဲ့မှာပါတယ်တရင်ရတယ်ဆိုပြီးတော့ဝင်ရှာပြီးသူကအကုန်ဝင်ရှာပြီးအဲ့တိုင်းကြီးတွေ့သွားတော့သူတို့ယူပြီးတော့ဒီမိန်းမကတော့ခဏပဲထိန်းထားတယ်ဆိုပြီးခေါ်သွားအချင်းတရမှလည်းမတွေ့ရမောင်ဖြစ်သူကိုစေအုပ်စုရဲ့လုံခြုံရေးအဖွဲ့ကပြန်ပေးဆွဲတာခံလိုက်ရတဲ့အမျိုးသမီးကပြောပြတာပါသူမရဲ့အကိုကိုဆန္ဒပြလူငယ်တွေရဲ့ရှေ့တန်းအကျွတ်ဂျိုင်းလုတ်ပေးတဲ့ဆိုပြီးတည်င်းပေးခံရတာကြောင့်မက်လ10ရက်နေ့မှာအာနာရှင်လက်ကင်တုံးစစ်သားနဲ့ရဲတွေကလာဖမ်းခဲ့ပါတယ်။အိမ်ထဲဝင်ရှာပြီးသူတို့လာဖမ်းတဲ့သူမရှိတဲ့အခါအိမ်မှာရှိတဲ့မိန်းမနဲ့ညီတို့ကိုဖမ်းသွားတာပါ။ခဏပဲခေါ်သွားမယ်လို့ပြောခဲ့ပေမဲ့အခုတော့ပုံမှန်တက်တရားစွဲခံလာရပါပြီ။ပုံမှန်905နဲ့စွဲခံရရလို့ကြံခဲ့တဲ့မိသားစုဝင်တွေကတည်ထားကြပါတယ်။မက်လာဆယ်ရနှစ်တည်းရဲ့ထဲမှာပဲသူမအကိုရဲ့အလုံယုံကအလုံသမား900ကိုလည်းတခါတည်းဖမ်းသွားခဲ့ပါတယ်။သူတို့ကလည်းဖုန်းနဲ့စစ်ဆေးပြီးဒီမိုကရေစီလှုပ်ရှားမှုနဲ့ပတ်သက်တာတွေတွေ့ရတယ်ဆိုပြီးပုံမှန်တက်တရားစွဲထားပါတယ်။အခုလိုမတရားဖမ်းဆီးခံရတာတွေကြုံပြီးနောက်မှာတော့ကြံခဲ့တဲ့မိသားစုဝင်တွေမှာလည်းစိတ်ပိုင်းဆိုင်ရာမလုံခြုံမှုတွေခံစားနေကြရပါတယ်။စိတ်ကတော့ဘယ်လုံခြုံမှအများအားကောင်းပြအောင်လည်းမရအောင်အများအားကြောက်နေရဘူး။သူပြောမလို့ဘန်ဒဲဆိုရင်အကုန်ကြောက်ရပါဘောသူတို့ဘာသာနည်းအကုန်ကြောက်ညာသူစိတ်ငြင်းငြင်းကိုကြောက်နေတော့ဟုတ်ကဲ့လုံးလုံးလည်းမရှိဘူးပေါ့ဒါစားကန်လို့ဖန်ဆီးသွားတဲ့အဲ့ဒီသတင်းတွေကိုဒို့အတန်ကစူးစီးကြည့်ရမှာတော့ဆယ်ခုချက်မနည်းရှိနေရကိုတွေ့ရပါတယ်ပြည်မျိုးမှာတော့တန်တရားနဲ့ဖမ်းလို့သူကိုမတွေ့လို့ဆိုပြီးမိခင်နဲ့ညီဖြစ်သူကိုဖမ်းဆီးအဲ့ဒီထဲမှာမက်လာ9ရက်နေ့ညက NLD ပါတီရဲ့ရွေးကောက်ခံအမတ်ယခု CRPH အဖွဲ့ဝင်ဦးစီးသူမောင်ကိုဖမ်းမမိလို့အဖေဖြစ်သူကိုရိုင်းနဲ့ဖမ်းဆီးသွားခဲ့ပါတယ်။နောက် CDN လုတ်ပြီးတင်းရှောင်နေတဲ့ဖအံမျိုးကဆီယာမရဲ့မိသားစုဝင်ကိုဒဇာကန်လုတ်ကဆီယာမကိုဖမ်းခဲ့ပါတယ်။ဒို့အတန်ကတွေ့ရတဲ့သတင်းတွေမှာတမီးမကြွေလို့အမေကိုဖမ်းတာ၊တားကိုမကြွေလို့အမေကိုဖမ်းတာ၊အမျိုးသားကိုမကြွေလို့ခလေးနဲ့ဇနီးကိုခေါ်ဆောင်သွားတာ၊ခလေးရှိမှမိဘကိုနှိပ်စက်ပြီးချင်းချောက်ဝန်ခံခိုင်းတာတွေပါဝင်ပါတယ်။ဖမ်းဆီးခေါ်ဆောင်မှုတွေမှာလည်းနမည်တူသူကိုမှားယွင်းခေါ်ဆောင်ပြီးရိုင်းနှက်တာတွေရှိသလိုဖမ်းချုပ်ခံထားရတာလည်းရှိပါတယ်။ဒဇာကန်လို့ဖမ်းဆီးခေါ်ဆောင်ခံရသူတချို့ကိုပြန်လွတ်ပေးတာမျိုးရှိပေမဲ့တချို့ကတော့ပုံမှန်တက်တရားဆွဲခံကြရတာပါ။ကိုကျော်ကျော်ကတော့သူ့တည်င်းပေးခံရပြီး905ကနဲ့ဖမ်းဆီးခံရမဲ့စရင်တွေပါနေတာကိုတည်င်းပေါက်ကြားလာပြီးကြိုသိခဲ့ရပါတယ်။အိမ်မှာကြံခဲ့တဲ့သူကိုဖမ်းနေတဲ့လက်ကင်တုံးရဲနဲ့စစ်တပ်ရန်ကိုကာနိုင်အောင်သူတို့မိသားစုလိုက်တင်းရှောင်နေကြရပါတယ်။သူကတုံးမတွေကုန်ရုပ်ဆိုတာကျွန်တော်တို့ကလည်းပါတာ။ဒီတက်စီကိုခိုးရတယ်မဟုတ်ဗျာ။ဒီမျိုးလည်းတက်တာမဟုတ်ဗျာ။ကံငါးဖောင်းတော့ကျူးလို့လည်းကောင်းလို့မဟုတ်ဘူးကျွန်တော်တို့က။ဟုတ်တယ်လား။ကျွန်တော်တို့မချိုက်လို့မချိုက်ဘူးပြောမိတယ်။ဒါမှမဟုတ်လည်းကျွန်တော်တို့လည်းပါမှနိုင်ငံရေးသိသိလည်းကောင်းဖို့ဗျာ။တကယ်ကြော။ဘယ်သူမှမလည်းရက်တိမှာမဟုတ်ကျွန်တော်တို့ကအနီပါတီမဟုတ်တော့အစိမ်းပါတီလည်းမဟုတ်အပြားလည်းမဟုတ်ကျွန်တော်တို့ကကျွန်တော်တို့ကတနည်းလုံးမှတနည်းစားတော့လည်းနေ။အဲ့တော့ဒီပေါ်တော့ကျွန်တော်တက်မလို့ထောက်ခံပြီးအမျိုးသမီးတယောက်ကတိုင်လိုက်တဲ့အချိန်မှာကျွန်တော်တို့ကအလိုလိုမိသားစုပြက်ကိုပြက်ဆက်သွားတာကအဲ့ဒီအတွက်လည်းစစ်စည်းမှုလည်းမရှိဘူးမေးမြန်းမှုလည်းမရှိဘူးကျွန်တော်တို့ကအလိုလိုအပြစ်သာတက်သွားတာကိုကျော်ကျော်ဟာနေစားအလုပ်တမတူဖြစ်ပြီးတော့မိသားစုဝင်ဝင်အကျွတ်အဓိကရှာနေရသူမျိုးဆန္ဒပြပွဲတွေမှာမပါနိုင်ခဲ့ပါဘူးဒါပေမဲ့အာဏာရှင်ကမလိုလားတာကြောင့်ညာဘက်တပ်မုံတီဆန့်ကျင်တာတွေတော့လုပ်ခဲ့ပါတယ်ဒါကိုသတင်းပေးခံရတာပါသူတို့ရက်ကွက်နဲ့အနီးနားကရက်ကွက်မှာသူ့လိုသတင်းပေးခံရသူ390ရှိရလို့သူကပြောပါတယ်။ကြိုမဆောင်မဲနေခဲ့သူတွေကတော့ဧပြီလ18ရက်နေ့မှာဖမ်းခံရပြီးသူနေတဲ့လမ်းထဲက9ယောက်ပါသွားတယ်လို့ကိုကျော်ကျော်ကပြောပါတယ်။မဖြစ်မနေမှုတာပြီးနေရတာအတက်ဦးရင်ဟိုအတက်နေရှိလို့တာ
ဒီအိုမိဂျန်နုမျိုးငါးပါးထဲမှာပါတယ်မင်းစုနဲ့တွေ့တူတာကျွန်တော်တို့ကပြီးနေရတာပဲရှိရဗျာကျွန်တော်စီမှာဆိုဒီနေ့အလုံးလုံးလက်ဖြန်တော့ကိုအစဉ်ပြေတယ်ဆိုရဲမိသားစုမျိုးမဟုတ်ဗျာဒါမဲ့ဟိုဘယ်လိုပြောမလဲဆိုအစဉ်ပြေတယ်လို့ကျွန်တော်တို့ဒီလိုပဲပတ်ပြီးနေရတာပေါ့အဲ့လိုပဲပြောအောင်ပါဗျာဒါကဟိုမိသားစုကလည်းအစုလိုက်အပြုံလိုက်နေသူမရနေစားဆိုတယောက်တည်းမိရစီမိခွင့်နေကြတာ
နသိမ့်ပြီးပြီးချင်းမကြမီဖေဖော်ဝါရီ17ရက်မှာနိုင်လုံလုံဥပဒေပုံမှန်3ခုကိုရပ်ဆိုင်းခဲ့ပါတယ်။အဲ့ဒီလိုရပ်ဆိုင်းလိုက်တာဟာဒုတိယကိုအိမ်ထဲဝင်ပြီးသူတို့ဖမ်းချင်းတယ်လို့ဖမ်းနိုင်권ပေးလိုက်တယ်လို့ပါပဲ။နိုင်လုံလုံပုံမှန်9ခုနဲ့8ကိုဖျက်သိမ်းတာကြောင့်အတိတ်သက်သေမပါဘဲဝင်ဖမ်းတာတရားရုံးခွင့်ပြုချက်မပါဘဲ24နာရီထက်ကျော်ပြီးချုံနောင်ထားရနဲ့အချိန်မရွေးအိမ်ထဲဝင်စစ်ပြီးပစ္စည်းတွေသိမ်းတာတွေလုံမဲ့ဆိုတဲ့သဘောဖြစ်ပါတယ်။လူတယောက်ကိုဖမ်းဆီးသင်းသိမ်းရမှာဖမ်းဆီးရဲ့အဖွဲ့အစည်းကလိုင်းနာရမယ့်အချက်တွေကိုအကြံဖတ်စစ်အုပ်စုကလိုင်းနာခြင်းမရှိဘဲလုံနေတာကိုတွေ့ရတယ်လို့နင်းနာသူတွေအကြွတ်ဥပဒေဆိုင်ရာအကူအညီပေးနေတဲ့အဖွဲ့ကနေသိရပါတယ်။ဒို့အတန်နဲ့စကားပြောပြခဲ့တဲ့တရားလွှတ်တော်ရှိနေကတော့ဖမ်းလို့ရလားလို့ပြောရင်တော့နံပါတ်1ဒါဟိုစာလုံးဝဖမ်းလို့မရပါဘူး။ဒါလေကျွန်တော်တို့ဒီဥပဒေမှာလည်းမပြောထားဘူးသိလား။ဟိုစာဟိုတောင်းမတွေ့ရင်အဖေကိုဖမ်းလို့ရပါတယ်ဆိုတာမျိုးဥပဒေမှာလည်းခွင့်ပြုထားတာလည်းမရှိဘူး။ဒါဒီဘယ်လိုပြောမလဲပြန်ပေးဆွဲတယ်လို့ဖြစ်နေတယ်သိရမလား။ဆိုတော့အေးဟိုဟိုပေါ့နော်ဒီဘယ်လိုပြောတစားခံရှာတယ်လို့ပေါ့ hostage ပေါ့နော်ဒီတစားခံရှာတယ်လို့ဖြစ်နေတာမျိုးရှိတယ်။ဒါကတော့ကျွန်တော်တို့ဟိုပေါ့နော်ဟိုဒါကတော့တကယ်ဟိုစာတို့ဒီလူတယောက်ကိုစစ်စစ်တော့မယ်ဆိုရင်အဲ့လိုမျိုးတွေကျမတို့မမြင်ရဘူးလေနော်ဆိုတော့ဒါကြောင့်မို့တကယ်လို့ဥမာပေါ့ဒီလူတယောက်ဖမ်းမယ်ဆိုရင်အဲ့လူတယောက်ကိုဖမ်းဖို့ရတော့ပဲတာဝန်ကိုတရားရှိတယ်ဒါပေမဲ့ဖမ်းပြီးဟိဆိုရင်တော့မှဥပဒေနဲ့အညီကျမတို့ဖမ်းစီရတာမျိုးတွေဟိုလိုအပ်ပါတယ်အဲ့ဒီလိုပြန်ပေးဆွဲဖမ်းစီတရားဆွဲခံရတဲ့နိနာသူတချို့ကိုလည်းဥပဒေကြောင့်ရအကူအညီပေးနေတဲ့သူတို့ရှိနေအဖွဲ့ကလိုက်ပါကူညီပေးနေတာရှိတယ်လို့ဆိုပါတယ်ဥပဒေမဲ့ဖန်ဆီးခံရတဲ့နိနာသူကတစ်ချိန်မှာသူတို့ကိုဖန်ဆီးခဲ့တဲ့အဖွဲ့အစည်းကိုပြန်လည်တရားစွဲဆိုနိုင်တယ်လားဆိုတဲ့မေးခွန်းကိုတော့သူကရတာပေါ့ဒါပါဖြစ်လို့ဆိုဒါပြန်ပြီးစွဲတယ်လို့မှတ်ယူလို့ရတယ်လေဒီလားဆိုတော့ဒါကြောင့်မလို့ဟိုဘယ်လိုပြောမလဲတချို့သောကိစ္စရပ်တွေမှာဆိုရင်ဒါဒီနောက်ပိုင်းမှာဆိုတော့ဒါမျက်နှာတက်သေးဟိုလူတက်သေးကုကူရံရတက်သေးဖြစ်သွားလိမ့်မယ်လေနော်ဆိုတော့ပြီးတော့နောက်ထပ်တစ်ခုကကြတော့ကျွန်တော်တို့တချို့တော်တော်များများနားလေထားတာနောက်ကျောင်းပြန်အာနာတက်ရောက်လို့မရအောင်လို့ပြောတာလည်းရှိတယ်ဆိုရာဇဝမှုကနောက်ကျောင်းပြန်ပြောတာပေါ့ရာဇဝမှုတစ်ခုဖြစ်ပေါ်လာပြီဆိုရင်သူ့မှာကာလစီကံတဲ့ဥပဒေဆိုတာမရှိဘူးကာလစီကံတော့မရှိဘူးပြောစင်တာကလုံခဲ့တဲ့အမှုမဆွေရဖြစ်သွားတဲ့ကိစ္စအခုလည်းတရားပြန်ဆွဲလို့ရတယ်ဒါတော့ဟိုခံရတဲ့သူပေါ့နော်ကာယကံရှင်ကိုမှိုက်ကိုတော့တရားဆွဲဆိုမယ်ဆိုရင်တော့ဒါဒီပြန်လေပြီးတော့မှဟိုကျမတို့ပြန်ပြီးတော့မှဟိုဘယ်လိုပြောမလဲကောင်တာပြန်ဖွင့်လို့ရတဲ့ကိစ္စရတစ်ခုဖြစ်ပါဒါပေမဲ့အဲ့ခါကျရင်ကျမတို့လေးကုန်းထုတ်ရမှာပေါ့ပြန်ဖွင့်စီရဟိုကင်ပြီးတော့မှအမှုဟိုဖွင့်ပေးမလဲပေါ့နော်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့တွေကအခုကဟိုဘယ်လိုပြောမလဲဟိုလိုက်နာရမယ့်စီးမီးစီးကန်းတွေကိုမလိုက်နာတဲ့အဖွဲ့အစည်းကကျွန်တော်တို့ဟိုတိုင်တန်းရမယ့်အဖွဲ့အစည်းလို့ဖြစ်နေတယ်တမုံတီလို့တရင်ပေးတိုင်ကြားခံရပြီးမိသားစုတကွဲတပြားစီချွတ်ပြေးတင်းလျှောက်နေရတဲ့ကိုကျော်ကျော်ကတော့သူ့အနာဂတ်အတွက်စိုးရိမ်ကြောင်ကြားနေရပါတယ်ဒီလိုတော့ကျွန်တော်နာကကျွန်တော်အမှလည်းဟို future plan ဆိုတဲ့အနာဂတ် plan လေးရှိရပါတယ်လူဆိုတာလေကိုယ်အနာဂတ်ကိုရှာဖို့နေရတဲ့လူတွေပဲရှာဖို့ကိုဒီ season လာတာတူတူမျောလင်းလာတာရှိတယ်ဒါပေမဲ့ဟိုကျွန်တော်တို့အခုဖြစ်နေတဲ့အနေအထားကျွန်တော်နာကကိုကျွန်တော်မပိုင်တော့ဘူးဟိုကင်ဆာယောဂတဲ့တယောက်ကအနေအနာဂတ်ကိုကင်ဆာယောဂပိုင်သွားတယ်လို့ကျွန်တော်တို့အနာဂတ်ကိုလည်းသူတို့ပိုင်ဆိုင်သွားရေးအဲ့လိုဖြစ်သွားတာကျွန်တော်ပြန်သွားရင်လေကျွန်တော်မိသားစုအစိမ့်စိမ့်မှမခွဲပြစ်လိုက်မှာတားပါပဲဖန်းစည်းကံမိသားစုဝင်တွေအကျွတ်တရားမျှတမှုကိုမျှော်လင့်နေစေသူကတော့မျှော်လင့်ချက်ရှိရဲ့မျှော်လင့်ချက်ရှိရဲ့ဒီနေ့ဖြစ်လာမယ်ဆိုတာသိရဲ့မျှော်လင့်နိုင်ကူနိုင်ရမယ်ဆိုတာလည်းသိရဲ့အောင်မြင်ရမယ်ဆိုတာလည်းမျှော်လင့်ချက်ရှိတယ်အောင်မြင်တဲ့ဒီနေ့ယတာသူရတက်လာမယ်ချိန်တိုင်းယတာမှုရှိလို့မျှော်လင့်တယ်အခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ကြရလို့ကျင်းနေမယ်လို့ဒိုးတန်ဖွဲ့သားတွေကမျှော်လင့်ပါတယ်။ဒ
တို့တန်တန်လွတ်အစီအစဉ်ကို Frontier မြန်မာရဲ့ website နဲ့ Facebook စာမျက်နှာတွေဖြင့်တို့တန်ရဲ့ Facebook စာမျက်နှာ SoundCloud YouTube iTunes တို့ကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်သလို VOA ကထုတ်လွှင့်တဲ့ Radio အစီအစဉ်မှာလည်းစနေနေ့ည9:00ကနေ10:00အတွင်းနဲ့တနင်္ဂနွေနေ့နံနက်6:00ကနေ9:00အတွင်းမှာလည်းနားဆင်နိုင်ပါတယ်ဒီစီစဉ်ကိုမြန်မာနိုင်ငံဆိုင်ရာနယ်သာလန်တန်ယုံနဲ့ဆွစ်ဇာလန်ဖွံ့ဖြိုးရေးနဲ့ပူးပေါင်းဆောင်ရွက်ရေးအေဂျင်စီ SDC ကပံ့ပိုးကူညီထားပြီး Frontier မြန်မာနဲ့ Foundation Heron Zero ကပူးပေါင်းတင်ဆက်တာဖြစ်ပါတယ်။နောက်တစ်ပတ်တွင်မှလည်းစောင့်မျှော်နားဆင်ကြဖို့ခိတ်ခေါ်ချင်ပါတယ်။တို့အတန်စီစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။